လုပ်ငန်းတစ်ခု Facebook ပေါ်မှာအောင်မြင်မှုအတွက်ဆိုနေ့စဉ်နေ့တိုင်း post တွေတင်နေဖို့လိုပါတယ်။တင်လိုက်တဲ့ post တွေကလည်းအကောင်းဆုံးဟင်းတစ်ခွက်လို့အရသာပြည့်စုံနေဖို့လိုအပ်ပါတယ်။ဒါကြောင့် content creation ကတကယ်ကိုပဲခက်ခဲပါတယ်။ MWD မှာတော့ content creation အပြင် page maintenance ဝန်ဆောင်မှုကိုလည်းဆောင်ရွက်ပေးပါတယ်။ post မတင်ခင် research, post တင်ဖို့ design နဲ့အကြောင်းအရာpost တင်ပြီးနောက်ပိုင်း report စတာတွေကိုအတွေ့အကြုံရှိပြီးကျွမ်းကျင်သူတယောက်ချင်းစီကစနစ်တကျဆောင်ရွက်ပေးတာဖြစ်ပါတယ်။ဒီလိုတမိုးရှိတဲ့ content တွေဖန်တီးပြီးရင်တော့လူများများသိအောင်ကြေညာသင့်ပါတယ်။ MWD မှာတော့ငွေပမာဏနည်းနည်းနဲ့ထိရောက်မှုအရှိဆုံးဖြစ်အောင်အတွေ့အကြုံရှိကျွမ်းကျင်သူများမှအစအလယ်ဆုံးအကောင်းဆုံးဆောင်ရွက်ပေးတာမို့လို့ MWD နဲ့အလုပ်အပ်မယ်ဆို Facebook Marketing အတွက်စိတ်အေးရမှာပါ။လုံးမအားလက်လို့ပဲဖြစ်ဖြစ်ဤပညာအခက်ခဲကြောင့်ဖြစ်ဖြစ်အခြားအခက်ခဲမရှိပေမဲ့လည်းကိုယ်တိုင်လုပ်ကြည့်တဲ့အခါမထိရောက်လို့ပဲဖြစ်ဖြစ် MWD ကိုသာအမြန်ဆုံးဆက်သွယ်လိုက်ပါအခြားဆက်ဆက်ဝန်ဆောင်မှုများဖြစ်တဲ့ Messenger bot, Facebook Short Setup စတာတွေကိုလည်းဆောင်ရွက်ပေးပါတယ်ဖုန်းနံပါတ်3994313343